ခုကျွန်တော် Chilliwack မြို့ကိုရောက်နေတာဒီမြို့က Vancouver နေကားမောင်းလာမယ်ဆိုရင်တနားရီခွဲနှစ်နာရီလောက်ကားမောင်းလာရတယ်သူကမြို့သေးလေးပေါ့ဒါဒီမြို့ရဲ့ downtown က Chilliwack Museum ပါအစအထဲတည်းဝင်ကြည့်မလို့ပဲဒါပေမဲ့ museum တွေကျတော့ဝင်ကြည့်ရတာပြင်းလို့ဝင်မကြည့်ခဲ့ဘူးအမှန်တော့သူ့ရဲ့ဝင်ကြည့်က7ဒေါ်လာပဲပေးရတယ်ကိုသွားတဲ့အချိန်ကလည်းဖွင့်တဲ့အချိန်ဖြစ်နေတယ်ပေါ့နော်ဝင်ကြည့်ကြရင်ဝင်ကြည့်လို့ရတာပေါ့ဒါပေမဲ့ museum ကိုစိတ်ဝင်စားပဲနဲ့ဒီ museum အရှေ့ကသစ်ပင်တွေကိုပိုစိတ်ဝင်စားနေတယ်ဒီသစ်ပင်တွေကခုကဆောင်းရသည်ဆိုတော့အရွက်တော့မရှိတော့ဘူးပေါ့ဒါပေမဲ့သူ့ရဲ့သစ်ပင်ဖြစ်နေတဲ့ပုံစံလေးကတော်တော်ထူးဆန်းတယ်ပင်စီကတော့ယူကလစ်ပင်လိုပုံစံနဲ့သူ့ရဲ့သစ်ကိုင်းနေတဲ့ထိပ်မှာသူကအထုံးထုံးလေးတွေဖြစ်နေတာအရွက်တွေရှိနေရင်တော့ဘယ်လိုပုံစံပေါက်လဲတော့မသိဘူးကိုကအခုလိုချိန်မှရောက်လာတော့ဒီလိုကြီးတွေးလိုက်ရတော့မျက်လုံးထဲမှာတော်တော်လေးထူးဆန်းနေတယ်ဒါကတော့ museum ရှေ့ကPiper James ရဲ့ YouTube ပေါ့သူ့အကြောင်းစိတ်ဝင်စားရင်တော့ဒီမှာအစာဖက်ကြည့်လို့ရအောင်တပ်ပုံရိုက်ခဲ့တယ်ကျွန်တော်ကတော့ခုထိမဖတ်ရသေးဘူး Museum နေပြီးတော့5မိနစ်လောက်လမ်းလျှောက်သွားလိုက်ရင်ကျွန်တော်ဒီ Chilliwack မြို့ကိုအဓိကလာရတဲ့အကြောင်းရင်းဖြစ်တဲ့ District 1881ဆိုတဲ့နေရာကိုရောက်ပါလိမ့်မယ်ဒီနေရာကဘယ်လိုပြောရမလဲတော့မသိဘူးသူကစားတောက်ဆိုင်တွေရှိတယ်လက်ဆောင်ပစ္စည်းဆိုင်တွေရှိတယ်ဘားတွေရှိတယ်ပြီးတော့ဘော်ဒက်မှာလည်းလူနေအိမ်တွေရှိတာပေါ့သူကစောက်ထားတဲ့ပုံစံလေးကယူရိုဘက်ကအိမ်နေလိုပုံစံမျိုးစောက်ထားတာကျွန်တော်ထင်ဒီနေရာကအစ်စောက်ထားတယ်ထင်တာပဲခါတိုင်းဒီ Chilliwack မြို့ရောက်ရင်မတွေ့ဘူးပေါ့နော်ခါတိုင်းရောက်တယ်ဆိုတာလည်းဒီမြို့ကိုတီးတက်လာတာမျိုးမဟုတ်ဘူးပေါ့ခီးဝေးသွားရင်ဒီနေရာကဖြတ်သွားတဲ့သဘောမျိုးလောက်ပဲရောက်ဘူးတာပေါ့ဒီနေ့ကျတော့ဒီမှာ Christmas decoration တွေအရန်လာတယ်ဆိုပြီးတော့သတင်းတွေထဲမှာ social media တွေထဲမှာတွေ့လို့စိတ်ဝင်စားလို့လာကြည့်တာခုကအချိန်ကနေခင်းဘက်2နာရီခွဲလောက်ပဲရှိသေးတယ်ဒါပေမဲ့ရာသီဥတုကမမောင်ဘူးပေါ့ခဏနေ3နာရီခွဲ4နာရီလောက်ဆိုရင်တော့တော်တော်မှောင်သွားပြီကျွန်တော်ကခဏပဲဗီဒီယိုရိုက်ပြီးတော့ပြန်မှာပေါ့မှောင်သွားတဲ့အထိတော့မနေတော့ဒါပေမဲ့အခုလဲနေခင်းဆိုပေမဲ့တော်တော်မှောင်နေပါပြီဒီ district 1881ဆိုတဲ့နေရာကပြောသလောက်ကြီးတော့မကြီးဘူးလမ်းဘက်ရှောင်ရင်10မိနစ်လောက်နဲ့ပြီးတယ်ပေါ့ခုချိန်လာတော့ပိုလာတာပေါ့နော် Christmas decoration တွေရှိတယ်ပြီးတော့သူ့ရဲ့ငကိုရှိပြီးသားအိမ်လှလှလေးတွေနဲ့ပို့ပြီးတော့လှသွားတာပေါ့နောက်ဖက်မှာလည်းသူကရဟတ်ကြီးတစ်ခုရှိတယ်အဲ့လည်းတော့ကြည့်အောင်မယ်ဟုတ်ကဲ့ကျွန်တော်နဲ့အတူ Chilliwack Downtown က District 1881ရဲ့ Christmas decoration တွေကိုလိုက်ကြည့်လိုက်ရအောင်